မထဝိပဿနာတရားစရှုဝန်းနေကြတဲ့ယောဂီသူနဲ့ပေါင်းတော့ခရားအလုံးမတမယတိဥဒုဘူပြင်းလာတဲ့အချိန်မှာကျိုးစားပန်းစားအဲ့ဒါလိုရှုမှတ်ပွားများနေကြတွေ့ရတော့မတမယီနုဝန်းသာစရာကောင်းပါလေခရားယောဂီများလည်းမိမိတို့ရဲ့ကျမ်းမာရေးကိုအထူးသဖြင့်ခရုစိုက်ပြီးတော့ရှုမှတ်ပွားများကြပါရစေ။ဥစွာတိုက်တော်မာတယ်။ကန္နီဆရာတော်ဘုရားကြီးကအမင်းရှိဘူးပါလေ။သိတ္တတမင်္ဂဟာလောကုတ္တရာတရားကိုအပိတ်အပင်အစိတမရှိထိုးတွင်တည်တဲ့နေရာမှာနာမေအာစရိယောအတ္တိဟူသောပါဠိတော်အရငါမှဆရာမရှိဆရာမရှိဈေးကမူလောကီဇံသမပအရာ၌ကာအာလာရကုဒကယသိဆရာကြီးတို့ထာ၌အပင်ယူခဲ့ရသေးသည်ယေရှုရှင်ကနေဆရာတော်ဘုရားကြီးကယောဂိပါရမီကြာမှအဲ့ဒါလို့ရေးသားတော်မူခဲ့ပါတယ်ဆရာမပြနေမကြဆိုတဲ့အတိုင်မြည်ပြီးပညာရမယ်ဆိုဆရာနဲ့လက်ပွန်းတည်းသင်ကြားခွင့်ရဖို့ဆိုတာမလွယ်ကူကြပါဗျာအထူးသဖြင့်ယောဂီများအလုံးဆရာတော်တန်ခါတော်များအလုံးသိရှိတော်မူပြီးဖြစ်တဲ့အတိုင်းမြန်မာနိုင်ငံပฏิပတ်တိသာသနာမှာသမထသက်သက်ထူထောင်ရှုပွားတဲ့ဤကမရှိသလောက်နှိမ့်မိန်ကြောက်ွယ်ခဲ့ရပါတယ်ဒီနေ့ဒီချိန်ခါမှာသမထလို့ပြောလိုက်ရင်ကြားတဲ့ပုဂ္ဂိုလ်များကခိုင်လာဟမောလာဟသိတိပေါလာလောကီခိုင်လာဟစရှိသည်ဖြင့်နိုင်ငံနဲ့သမထအချိန်ကြာမြင့်စွာကင်းကွာခဲ့ရပါတယ်ဒါလည်းပဲဘုရားကြီးတို့များပฏิပတ်တိသာသနာအတွက်ဝါနေစရာအချက်တစ်ခုဖြစ်ပါတယ်မြတ်စွာဘုရားရှင်ကသီလေပဋိဌာယနရောတပင်ယောစေတံပင်ញံစဘာဝယံစေတင်းစအဓိစိတ်တိခာလို့ခေါ်တဲ့သမထတရားကိုလည်းဘာဝယံဘာဝရေးတွားများရမယ်ပင်ញံစအဓိပညာတိခာလို့ခေါ်တဲ့ဝိပဿနာတရားကိုလည်းဘာဝယံဘာဝရေးတွားများရမယ်ဝိတုဒ္ဓိမေအထာရအကျဉ်းဒီဂါထာလေးကိုအခြေခံပြီးတော့ဝိသုတိမေအဋ္ဌကရာအကျဉ်းကြီးဖြစ်ပေါ်လာတာယောဂီတန်ဃာတော်ရှင်များများသိပြီးဖြစ်ပါတယ်ဒီဂါထာလေးဟာပฏิပတ်တိသာသနာရဲ့ပฏิပတ်တိသာသနာဘယ်လိုပဲလို့ဆောင်ရရမယ်ဆိုတာမိမောင်းထုတ်ပြတယ်အမတန်တန်မိုးမပြတ်နိုင်တဲ့ဂါထာလေးဖြစ်ပါတယ်သီလေပဋိဌာယနရောတာပင်ညောသပညာပဋိတရေပညာရှိသောနရောယောဂီပုဂ္ဂိုလ်သည်သီလ၅ပါး၈ပါးအစထား၍အဓိသီလသိက္ခာလို့ဆိုတဲ့ကိုကျင်တရားသီလပေါ်၌ပဋိဌာယခိုင်မြဲစွာယက်တည်၍စိတ်တင်စသမထကို၎င်းပညာစဝိပဿနာကို၎င်းဘာဝယံဘာဝရေးတွားများရမယ်အမှန်တရှိမှာလားဗျာသမထလည်းတတ်တတ်သီချာလုပ်ရမယ်ဝိပဿနာလည်းတတ်တတ်သီချာရှုပွားရမယ်ဒီကထားလေးအသေးပဲကဒါပဲဖြစ်ပါညဆရာဘုရားဟောကြားတော်မူတဲ့ထိုထိုနိကေပါဠိတော်ကြီးဒီမှာတရားကျင့်ပွားဖို့မပြတဲ့နေရာမှာဒီတမညဖလသုကစသမထပုပ္ပင်္ဂမဝိပဿနာသမထကိုရှည်သွားပြီမှဇူလသီလမဟာသီလဇာအဘိညာပြီးမှဝိပဿနာ
အဲ့ဒီအစုအစဉ်တိုင်းတမထတရားတွေဥစွာကျင့်ပွားပြီးမှဝိပဿနာသွားပါတယ်ပါဠိတော်တော်တော်များများမှာဒီတိုင်းပဲဟောတော်မူပါတယ်ရှိကဘုရားရှင်ရွှေလက်ထက်တော်ကစရည်ပฏิပတ်တိဒါနာဝဲရှိစရာတော်ဆင်ဆက်အရိယာသူတော်ကောင်းများဒီလမ်းကြောင်းတော်ဓမ္မထကစပြီးတော့သွားကြဖြစ်ပါတယ်။ဘုရားပြောလို့လက်ရှိဒီကနေ့မြန်မာနိုင်ငံမှာဓမ္မထကိုသီးခြားတတ်တတ်ပြပြီးတဲ့ဆရာကရှားပါတော့တာ။သုဒ္ဓဝိပဿနာယာနိကဝိပဿနာတက်တက်သွားတဲ့နည်းယုဂနာတဓမ္မထနဲ့ဝိပဿနာခဏိကသမာဓိနဲ့ဝိပဿနာနွားနာသဘောတန်းယုံရတာခဏိကဝိပဿနာနဲ့ဒီလိုပဲသွားကြကြပါလေကြားပြီးတော့လက်ဒီလိုပဲအထုခဲ့ရပါလေဘာဖြစ်လို့လဲဆိုတော့သမထတတ်တတ်ပြပြီးတဲ့ပုဂ္ဂိုလ်ကရှားပြေးကြလို့ပါပဲယခုခါမှာဆိုရင်တော့မရှိသလောက်တော့ဖြစ်သွားပါပြီခင်ဗျာအင်းမြုပ်ကြီးချောင်းဆရာတော်စကိုင်းတောင်ယူအရှိပရိကမဆရာတော်ဘုရားအနောက်ပရိကမဆရာတော်ဘုရားအရှက်ရှိအဆက်ရှိတဲ့ဆရာတော်ဘုရားတွေဒီတမထကိုဥစွာထူထောင်ပြီးမှဝိပဿနာသွားတဲ့အရှင်မြတ်များဖြစ်ပါတယ်။ဂဏီနီးနဲ့အားထုတ်ကြတဲ့အရှင်မြတ်များလည်းဖြစ်ပါတယ်။နိုင်ငံတော်တလျာယဟနာအရှင်မြတ်ကြီးများလို့အဲ့ဒါလိုအားထယုံကြည်ခြင်းခံတော်မူကြရတဲ့ယောဂဝဆရာပုဂ္ဂိုလ်လူပုဂ္ဂိုလ်များကြီးများဖြစ်ကြပါတယ်။အဲ့တော့ဆိုင်ပြေလို့မြန်မာနိုင်ငံမှာသမထပြတာတဲ့ပုဂ္ဂိုလ်များတဖြည်းဖြည်းရှားပါတင်ကောလာတဲ့ဝိပဿနာသက်သက်အထုကြတဲ့နေရာမှာအလွန်ပင်ပန်းခရဲစွာဆိုင်ပြေလို့အထုခဲ့ကြရပါတယ်မပေါ့မောက်ဖူလာပေါ့မြောက်ပါတယ်ပေါ့မြောက်တဲ့ပုဂ္ဂိုလ်ရဲ့အများကြီးပါယေရှုရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့တပည့်အစဉ်ဆက်0ဆရာတော်တို့မြောင်ဆရာတော်တို့ဆရာတော်ဥဒ္ဓမသာရတို့ဒါဘဝပြည့်မြောက်သွားကြတဲ့ပုဂ္ဂိုလ်ဖြစ်အလုံးယုံကြည်ကြရပါတယ်ဘယ်နည်းဘယ်ကိန်းကဏဘယ်စနစ်နဲ့ပဲအထုတ်ပေါ့မြောက်ဆိုင်ရတဲ့အနေအလုံးနီးကောင်းနေပြီဖြစ်ပါတယ်ယောဂီများအလုံးအဲဒီတိုင်းပဲသဘောထားကြပါအလုံးပေါ့မြောက်တဲ့နီးကောင်းတဲ့နေကြီးပါပါသို့သော်လည်းဝိပဿနာတက်တက်သွားတဲ့ဤကတော့ဖြစ်ဒီမြစ်ထဲမှာပင်နယ်ထဲမှာလက်ပြကူရတယ်လို့အလွန်မတန်တရားဝိရိယကောင်းတဲ့အာဇာနည်ယောက်ျားများမှသာပေါင်းမြောက်နိုင်ရမှာဖြစ်ပါတယ်တမထအခြေခံပြီးတော့တမထပုပ်ပင်ကမဝိပဿနာတမထအခြေခံပြီးတော့သွားတဲ့ဤကတော့ဖြစ်ခြင်းအမတန်မှလည်းသက်သာပါပါအမဒါမလေးပဲပို့ပါပါတယ်လွေကူပါတယ်ခုဖျားကြီးလူကျေးဇူးရှင်မြေစင်းတော်ဆရာတော်ဘုရားကြီးပေးသနာတော်မူတဲ့နိဗ္ဗာန်မိကအာနာပါနအလုပ်ဝိတရားကတော့ဖြစ်ဘယ်နှနာကြီးခံရမလဲဘယ်နှနာကြီးဇင်းညာလျှောက်ရမလဲအစရှိပြီဖြင့်တင်းတင်းကြပ်ကြပ်ပါစီကံမှတတ်မှတ်ပေးထားခြင်းမရှိပါဘူးဗျာယောဂီရဲ့ကျမ်းမာရေးရှင်နေရယောဂီရဲ့တမာရရှိလာတဲ့တမာရီရှင်နေရလွယ်ကူပေါ့ပါစွာလွတ်လပ်စွာရှုပွားနိုင်တဲ့ဤဖြစ်ပါလေဒီနေ့ကိုရှုပွားတဲ့နေရာမှာဖျားပြတော့15ရက်လောက်ပဲပင်ပင်ပန်းပန်းကျူးစာအားထုတ်ရပါမယ်ကျန်တဲ့45ရက်ဟာတက်တောင့်တက်တာနဲ့ဘာမှအထူးကြောက်ရမဆက်ရဘဲနဲ့လိုအပ်တဲ့ပန်းနဲ့ရောက်ကြပါလေဗျာအမတန်လည်းပဲအာဟုဆရာကောင်းပါလေဖြိုင်းပြီလို့အမတန်ဘုန်းကံကြီးလို့ပါရမီရှိကြလို့အဲဒီလိုဖြိုင်းပြီလို့ဆရာတော်ဘုရားကြီးရဲ့မျက်မှောက်မှာဒီတရားတွေကိုရှုပွားခွင့်ရခြင်းဖြစ်ပါတယ်အဲဆုံးကုန်ဝေယဝဆဆောင်ရွက်ကြတဲ့ပုဂ္ဂိုလ်ကြီးကျောင်းတကာဦးသိန်းအောင်ပင်မကျောင်းတကာဦးသိန်းအောင်အဲဒေါ်ဆွေဆွေဝင်းပင်မဆွမ်းအလူရှင်ဦးမောင်မောင်ကြီးတော်ဤရှိမိသားစုအစရှိတဲ့ဆင်းရဲကကြောင်းနေကြတွေကလည်းနောက်ပိုင်းကလူလေးသေးမရှိပန့်ဖို့ပြီးတော့
တလနလအတွင်းမှာတရားအထုတ်တဲ့နေရာလေးသားတွေဖြစ်ပေါ်လာစာမှုတော်မူပြီးအလုံးစင်ပြောင်းဆောင်ရွက်ပေးကြတာလေယောဂီများကံကောင်းခြင်းတစ်ခုဖြစ်ပါတယ်အမှန်တမ်းသာကြာကောင်းပါနဲ့ဗျာအထုသဖြင့်ဒီနည်းဟာတတကံကတ္တဇာနတဖြိုက်ပြလို့ဒါဇံကိုသွားတာပါဥပ္ပစာရဇံခေါ်ပါလေကာမဝဆရာကုသိုလ်စိတ်တွေဖြာပြလို့ထူထောင်နေတာဖြစ်တဲ့ဥစ္စာရဇံအဲဒီကနေရှိတာဖြစ်တဲ့သွားမယ်ဆိုရင်အပ္ပနာဇံရူပဝဆရာအရူပဝဆရာကုသိုလ်စိတ်တွေ ਨੇ ဒီလိုသွားမှာပါဗျာဒါဟာဒီဇံလန်းဘိညာဉ်လန်းလိုက်လို့တဲ့ပုဂ္ဂိုလ်များအတွက်ဒါအခြေခံအကျဆုံးစိတ်ချရဆုံးသမထရှိပွားနည်းဖြစ်ပါတယ်ဆရာတော်ဆရာကြီးများကတော့ဥစ္စာရသမာဓိခိုင်ခိုင်မာမာရလာပြီဆိုရင်ဝိပဿနာကိုပဲပြောင်းပေးကြပါလားဆက်လက်ပြီးတော့ဇံဘိညာဉ်တွေကိုသွားလို့တဲ့ပုဂ္ဂိုလ်များအတွက်လည်းပဲလမ်းကပြေးလိုက်တာဖြစ်ပါလား15ရက်ရက်20ဆိုရင်ဒီအခြေခံဟာအလုံးလုံးလောက်သွားပါပြီဆရာယောဂီများအဲ့ဒါလို့ကြိုးစားပြီးတော့ရှုပ်သွားသွားမယ်ဆိုရင်ရက်60ဆိုတော့လေအမှန်တကယ်ယောဂီများအားထုတ်ရတာကရက်20ခန့်မြောက်ဖြစ်ပါလေအဲ့ဒီရက်20လေးကိုရှင်းကြိုးစားပန်းစားနဲ့ရှင်းွားတော့မကြဘူးလျှောက်ထားလို့ရင်းပါတတကန္တကတ္တဇာနတ်ဇံသမารိထူထောင်တဲ့နေရာမှာအသံဟာသူ့ပဲသမထမှာအတန်ဟာဆူးပဲအသေးနှလုံးမှာဆူးဆူးသလိုသမာဓိထူထောင်နေတဲ့ပုဂ္ဂိုလ်နာမှာစကားပြောတာကအသေးမှာဆူးနဲ့ထိုးသလိုအမတန်ခံခဲ့ပါတယ်တတ္တကန္တကတ္တဇာနတာဝိတုဒိမေထလာကြီးဒီတိုင်းမင်းရှိပါ့မလားအဲ့တော့ယောဂီများဗျာဝိပဿနာမှာအထိုက်လျောက်စကားပြောတာဖြားပြီးလို့ခံနိုင်ပါတယ်။ဇံသမထထူထောင်တဲ့နေရာမှာစကားပြောတာကတော့အစရင်ကိုမခံနိုင်ပါဘူးခင်ဗျာ။ဒါကြောင့်ဆရာတော်ဘုရားကြီးဒီစဉ်တော့ဆရာတော်ဘုရားကြီးတရားဌာနတွေမှာအထူးတင်းကျပ်တဲ့စီကံဘာတစ်ခုမှမရှိပါဘူး။အမတန်ပေါ်ပါလွတ်လပ်စွာရှိပွားနိုင်ရပါတယ်။အရေးကြီးတဲ့စီကံတစ်ခုလို့ရှိတယ်ပေါ့ဗျာအဲ့ဒီစီကံကတော့15ရက်အရက်20အတွင်းစကားမပြောရဒီလိုတင်းတင်းကြပ်ကြပ်ဆရာတော်ဘုရားကြီးကပြိပင်တာတော့မဟုတ်ပါဘူးအာလုံးသောယောဂီတို့ရဲ့ကိုယ်တွေ့ရ15ရက်အရက်20အတွင်းသမထစီကံကြပ်ကြပ်ထူထောင်တဲ့နေရာမှာစကားမပြောခြင်းဟာယောဂီအတွက်အကောင်းဆုံးဖြစ်ပါလေ။စကားပြောရည်ဆိုတာတိုးတိုးပြောပြောကြဲကြဲပြောပြောရှုမှတ်ပွားများနေတဲ့ယောဂီအတွက်အလွန်မတန်ကြီးမားတဲ့အံတွေဖြစ်ပါလား။တမန်စွာရလာတဲ့ယောဂီမှာဆိုရင်ဟိုးခေါင်းကအိမ်ယောင်ကလေးချီကိုချတာကချီကိုချတာကြားတဲ့အတန်လေးကဖြတ်ခနဲ့ဆိုပြီးတော့လန့်တော့စကားမပြောရုံနဲ့မဟုတ်ဘူးရေခွက်တွေကိုင်းတာသွားတာလာတာလှုပ်ရှားတာတတ်နိုင်နိုင်ရအတန်မမီအောင်စောင့်ကြည့်ဖို့ကဒီတရားဌာနမှာအရေးကြီးဆုံးသောနံပါတ်1စီကံနံပါတ်2စီကံနံပါတ်3စီကံဖြစ်ပါတယ်သွားရလာရအရာဝတ္ထုတိုင်းတွေရညင်ညင်သာသာပြုတ်ပြုတ်ပြောင်းပြောင်းအတမကြောက်စကားကိုမပြောဘူးမပြောပဲမနေနိုင်ဘူးလို့ဆိုတဲ့ယောဂီများဟုတ်လမ်းထွက်ပြီးပြောပါဗျာနှစ်ယောက်ထဲနော်နားထောင်မဲ့လူရှိရင်အဲ့နှစ်ယောက်ထဲပြောကြပါအတင်းကြဖျားပြုတ်လို့မတားပါဘူးဆရာတော်ဘုရားကြီးကလည်းမတားပါဘူးဒါဟာယောဂီရဲ့အတွက်ဖြစ်ပါတယ်အဲ့တော့စကားပြောခြင်းသည်တတ္တရာမတ္တနိဂာရမတာတင်္ဂနိဂာရမတာနိကေပါဠိတော်ကြီးဒီမှာမြတ်စွာဘုရားအထူးတမ်းမြတ်တော်မူပြီးအချက်ကြီးဖြစ်ပါလေယောဂီပုဂ္ဂိုလ်ဒီမှာ
သင်္ကနိကာရမတအထောမဲ့တဲ့ယောဂီတရားလွယ်လွယ်ကူစွာမရနိုင်ပါဘူးခင်ဗျာသင်္ကနိကာရမတအပေါင်းဖို့မဲ့တဲ့အပေါင်းဖို့၌ငွေစီရိုတည်းတပည့်တို့ဟာအပေါင်းဘောဓိကခွဲခွာပြီးတော့နိက္ခမ္မပါရမီဖြည့်စည်တဲ့အနေနဲ့ဒီရန်ကင်းတောင်ကြီးရန်ကင်းအင်းကြီးရိတ်တာမှာတပည့်တို့ကရောက်ဆုံးစည်းကြတာအဲ့တော့ကိုယ့်ရဲ့တန်ရုပ်စင်အနောင်ဖွဲ့ပြီးဖဲခွာပြီးတော့ဒီမှာနိက္ခမ္မတက်ဖြည့်စည်ဖို့ရောက်လာကြတဲ့နေရာမှာချက်ပြီးတော့မိတ်ဆွေဖွဲ့ဖို့မသင့်တော်ဘူးပေါ့ဗျာသင်္ကနိကာရမတ်နောက်ပြီးတော့နိဒ္ဒာရမတ်တာအိမ်မဲ့တဲ့ပုဂ္ဂိုလ်တွေဒါလေးပဲတရားရဖို့နှောက်နှေးစီတဲ့အကြောင်းတရားဖြစ်ပါတယ်နိဒ္ဒာရမတ်တာအိတ်တဲ့အိတ်ထိုက်တဲ့အချိန်မှာအိတ်ချာမျိုးမဟုတ်ခဲ့နဲ့အမြဲတမ်းဆိုင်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 အဲ့ဒီကူစားပြီးတဲ့အဲ့ဒီမင်းနဲ့ဆိုတဲ့ပုဂ္ဂိုလ်တွေဟာလေဒါဌိနာမိတ်တ္တဝရဏနိဝရဏ၅ပါးရှိတော်ကပြောရင်လေဌိနာမိတ်တ္တနိဝရဏဖြစ်ပါလေဒါလည်းပဲတရားရမှုအတွက်အပိတ်ပဲခန္ဓာကြီးတစ်ခုဆိုတာယောဂီများသိပြီးဖြစ်ပါလေဗျာအဆိုးဆုံးကတော့တတ္တရာမတ္တာနော်တတ္တရာမတ္တာဆိုတာစကားမဲ့စကားပြောနေရမှကျေနပ်တတန်တရားလုံးဖျားကြီးလို့ပြောခဲ့ပြီရထွက်ရတယ်မှလည်းပဲတပည့်လို့ပေါက်လို့ပေးစားထင်ရလွတ်လွတ်လပ်လပ်တပည့်လို့တဘောအလုံးပြောခဲ့ကြပြီအိတ်ထားလည်းပဲတပည့်လို့တတန်တရားလုံးအိတ်ခဲ့လာဝရလည်းမရှိပါဘူးယေရှုရှင်ဝေဘူးဆရာတော်ဖျားကြီးကပြောပါတယ်တတန်တရားလုံးအိတ်ခဲ့လာပြီတဲ့အဲ့လိုဝရတယ်ဆိုတာလည်းမရှိဘူးတဲ့အိတ်တာနေရတယ်ဘယ်တော့မှမဝဘူးတကယ်လို့အိတ်ရှင်တယ်ဆိုရင်ယောဂီဟာတဲ့မအိတ်ရှင်တဲ့နေရာရှိတယ်အဲ့ဒီမအိတ်ရှင်တဲ့နေရာရောက်သွားပါယေရှုဆရာတော်ဘုရားကြီးကအဲ့လိုအမိန့်ရှိပါတယ်နေတာကမတ္တာအိမ်မဲ့တဲ့ပုဂ္ဂိုလ်များမအိတ်ရှင်တဲ့နေရာရှိပါတယ်ဗျာအဲ့ဒီနေရာရောက်သွားတော့မကြပါသတ္တရာမတစကားပြောလို့တဲ့ပုဂ္ဂိုလ်များကတော့စကားပြောခြင်းအပြင်မိမိတဏ္ဍာမှာဖြစ်ပွားလာတဲ့ကုသိုလ်စိတ်တပတ်တရားတရားမြတ်ပြည့်ပြားတော့တာပါပဲမိမိစကားကိုနားထောင်မဲ့ပုဂ္ဂိုလ်ကဒုတိယပစ္စည်းရတာပါသတ္တမတရားဆုံးယူရတာကစကားစပြောတဲ့ပုဂ္ဂိုလ်ကမိမိရဲ့တရားပဲမိမိရဲ့မျက်ဖို့နိဗ္ဗာန်ကိုဆုံးရှုံးရတာဖြစ်ပါလေ။အဲဒါဒါဟာအလွန်ကြီးလေးလေးယောဂီတွေပြည့်မှုကြီးတစ်ခုဖြစ်ပါလား။မညာမတာပြောရင်စကားပြောတာကသာသနာဖြစ်ချာပါပဲ။သတ္တရာမတာမိမိကိုယ်ကိုမိမိမှာဖြစ်ပွားလာမယ်တမထဘုရားကဇံမဲ့ဖို့တရားလေးမဖြစ်ပွားအောင်ကိုယ့်ဟာထန်တာဖြစ်စီတာဒါစကားပြောတဲ့ပုဂ္ဂိုလ်ရဲ့အပြစ်ဖြစ်ပါတယ်အဲ့ဒီပြောတဲ့ပုဂ္ဂိုလ်ကိုတယောက်ကနားထောင်မယ်ဆိုရင်အဲ့ဒီနားထောင်တဲ့ပုဂ္ဂိုလ်ရဲ့သံဃာမှာဖြစ်ပွားလာမယ်ဇံမဲ့ဖို့တရားလေးမဖြစ်အောင်ပိတ်ပင်ဟန်တာရရောက်ပါလေနားထောင်တဲ့သူကဒုတိယသာသနာပြစ်တာပါပရမစပြီးစကားပြောတဲ့ပုဂ္ဂိုလ်ကပထမမိမိသာသနာအပြစ်ခံပြီးတော့ပြောရတာအလုံးမတန်နှမျိုးစရာကောင်းပါလေဗျာအဲ့တော့ယောဂီများဖေဟာဒီလောက်ပူပြင်း၆ဆွေပြီးတော့အင်းနေအားတဲ့ကျူစာပွားများကြရတယ်ရက်20 15ရက်20အတွက်မှာအဲ့ဒါလေးတို့ချင်းသိခံပြီးတော့အဲရှုမှာပွားများကြရင်လိုအပ်တဲ့ပန်းနိုင်ကနောက်45ရက်ခါရှင်ဖျားများအထူးကြောင့်ရဆိုင်နဲ့ကျူစာရပဲနဲ့လွယ်လွယ်ကူကူလေးလမ်းကောင်းကောင်းမှာတားကောင်းကောင်းလေးနဲ့လှိမ့်သွားရတယ်အမတန်ကိုသိတာလားအမတန်လွေကူလေးတရားပါလားဆိုတာယောဂီများကိုယ်တိုင်မကြခဲ့ပြီးတော့မှဖြစ်ပါတယ်အဲ့တော့ဘုရားရှင်များလျှောက်ထားတဲ့ဒီ15ရက်20အတွင်းကို
ယုံကြည်ဖြစ်စေမယုံကြည်ဖြစ်စေအဖျားရောင်များဆန်စားချက်ကိုလေးစားသောအဖြစ်ဒါလည်းပဲယောဂီတို့ရဲ့အကျိုးတည်းဖြစ်ပါတယ်အယက်20လောက်ဒီခံပြီးတော့စကားမပြောဘဲနဲ့ကျူးစာရှုမှတ်ပွားများကြဘူးဇကုမကူချင်းလေးမှာဖျားပြီးတော့လျှောက်ထားခြင်းဖြစ်ပါတယ်အဲဒါအဲ့ဒါဇကုမကူချင်းလေးမှာအယောဂီများလမ်းတလားလို့လမ်းလျှောက်ရင်းလည်းပဲမနစ်ကဖျားပြီးတော့များလျှောက်တယ်လို့ကတ္တပစ္စကတ္တဘူးသွားတဲ့နေရာမှာလည်းပဲအမှတ်ပါရတယ်ပြန်တဲ့နေရာမှာလည်းပဲအမှတ်ပါရတယ်ယောဂီဟာတရားထိုင်နေတဲ့ခိုက်မှမှတရားရှိမှာမဟုတ်ပါဘူး။လျောင်းတိုင်းရတာအိတ်ခံစရာနိသိနောဝတရားတော့ယာဝတ္တဝိဒမိတ်တော်အဲအလုံးယောဂီများယာပြီးဖြစ်တဲ့အတိုင်းလျောင်းတိုင်းရတာဣရိယာပုလေးပါးလုံးမှာရှိမှာပွားများတဲ့တတိလေးကအမြဲတမ်းယောဂီနဲ့ကပ်နေရမှာဖြစ်ပါတယ်။ထိုင်တဲ့အချိန်ကြီးမှသာတရားရှိပွားတာမဟုတ်ပါဘူး။သွားလာလို့ရတဲ့ချိန်အဲဥပမာအဲရေအိမ်ကိုသွားတယ်အသွားမှာခြေလမ်း50ရှိတယ်ဆိုရင်ခြေလမ်းတိုင်းခြေလမ်းတိုင်းမှာခြေကြီးကလေးပါရပါတယ်ပြန်လာတော့လေခြေလမ်း50ဆိုရင်ခြေကြီးကလေးအနည်းဆုံး50လောက်ပါရပါတာဒါကတ္တပစ္စကတ္တဝတ်လို့ခေါ်ပါတယ်အဲ့တော့ရှိကသူတော်ကောင်းများယဟန်ပုဂ္ဂိုလ်များဘောဇက်ကံကျော်အောင်သွားတဲ့အခါမှာကျောင်းပေါက်ကစပြီးတော့ခြေလမ်းတိုင်းခြေလမ်းတိုင်းမှာမိမိကျင့်သုံးတဲ့ကမ္မထပေါ့ဗျာအာနာပါနဆိုရင်လည်းနာသီးပြမှာဖြစ်ပြီးခြေလမ်းတိုင်းခြေလမ်းတိုင်းမှာဒီဖြစ်ပြီးလေးပါအောင်လှမ်းရပါတယ်ကာယဥပဒနာသတိကရှုမှတ်ပွားများတဲ့ပုဂ္ဂိုလ်များရောက်တော့လည်းပဲကျောင်းပေါက်ကနေပြီးတော့တပိတ်ကလေးလွယ်ပြီးခေါဆရကယွာပေါက်ထိထိဒေလှနဲ့ညာတန်းနဲ့ကြွတယ်လှမ်းနဲ့ခြားတယ်အစရှိပြီဖြင့်ကာနုပါဒနာပဋိပ္ပန်နဲ့ခြေလှမ်းတိုင်းမှာပါအောင်ရှုမှတ်ရပါလေအကယ်၍များခြေလှမ်းလင်းကားကတော့တတိလွတ်သွားလို့ရှုမှတ်မှုမပါဘူးတတိမပါဘူးဆိုရင်အဲ့ဒီလင်းကားလှမ်းကိုပြန်ပြီးတော့ဆိုင်းရပါမယ်ခင်ဗျာရှိကယောဂီများဒီလိုကြိုးစားတော်မူကြတာပါ ငါးလားရှင်းလားလောက်အမှတ်မပါဘဲနဲ့လမ်းမိရင်အဲ့ဒီငါးလားရှင်းလားကိုနောက်ပြန်လမ်းပြီးတော့စိတ်ကစပြီးတော့ပြန်ရောက်တော့အဲ့ဒါလိုယွာဝန်ပေါက်ရှိအဲ့ဒါလိုရှုမှတ်ပွားများသွားကြပါလေအဲ့ဒီလမ်းအမီနာမှာရှိတဲ့ရာလုံသားလေလုံသားတွေကအဲဒီဆုံးခံကိုယ်တော်ဗာမြပြောက်ကြတယ်မြည်ဘူးရှေ့သွားလိုက်အဲနောက်ပြန်လာလိုက်ရှေ့သွားလိုက်နောက်ပြန်လာလိုက်အဲဒီလိုထင်ရတယ်နော်အဲ့ဒီတော့မိမိတို့ရဲ့ရှုမှတ်ပွားများတဲ့တရားကိုအဲ့ဒါလေးလေးလေးစားစားရှုပွားကြတဲ့ပုဂ္ဂိုလ်အရိယာကို၄ပါးသတ်ဖြည့်ရအောင်မလွတ်တန်ပွားများတဲ့ပုဂ္ဂိုလ်များအမတန်များဆံပါတယ်ဗျာအဲ့ဒီတော့အထူးသဖြင့်ဖြားကြလို့အပြင်ကိုလမ်းလျှောက်တဲ့အခါသွားတဲ့အခါမှာဒီအာနာပါနသတိပ္ပန်နိယနှာသီးပြားလေးမှာစိတ်လေးကတ်ချပြီးခြိတယ်ထွက်ဝင်နိုင်ခြိခြိတာလေးကိုသိတယ်အဲ့ဒီအသိကလေးအမြဲကပ်လာဖို့ပါဗျာအဲ့ဒါဆိုတရားအမှန်တမ်းများမာတဲ့ရှေးကဆရာဘုရားကြီးများဆုံးမတော်မူတာကတော့ဘုရားပြောလို့ဒီအမတန်တန်ဖိုးကြီးမာတဲ့ရွှေငွေဥစ္စာတစ်ခုကိုယူဆောင်ပြီးတော့ခရီးသွားတဲ့ပုဂ္ဂိုလ်ဆိုတော့ဗျာသိန်း100လောက်အဲထုတ်ပြီးတော့ယထာနဲ့သွားတယ်ကားနဲ့သွားတယ်အဲဒီယထာနဲ့သွားတဲ့ပုဂ္ဂိုလ်ကအဲဒီငွေတို့အဲဒီရန်သာတို့ဘလို့မှစိတ်ချပြီးတော့မသွားနိုင်ဘူးအမြဲတမ်းသူ့လက်တကားမှာတိတ်လေးနဲ့အမြဲတမ်းချိန်ကြည့်ပြီးတော့အဲသူကသွားရမှာဖြစ်ပါတယ်ဒီရန်သာတွေကြောက်ကြရင်သူ့ကဘာကြောက်ကြတာပါပဲအဲ့ဒါဒီရဏတုကလေးကိုညအိတ်တော့လေကောင်းကောင်းမအိတ်ခံဘူးဒီရဏတုကလေးကိုပဲလက်ကတဆန်းဆန်းနေနော်အဲ့ဒါလို့ဆန်းပြီးတော့သွားရတယ်မနေနိုင်လို့နိုင်ပြီလို့နည်းနည်းလေးကျင်တော့ကျိတ်အိတ်သွားပြန်လို့နိုးလာလာတယ်ပဲအဲ့ဒီအထုပ်လေးကိုလက်ကဆန်းဆန်းရတာဖြစ်နေတယ်သူကဒီရဏတံမိုးထားတာဒီငါပြောက်သွားရင်သူ့ဘဝပျက်စီးတော့လာပဲယောဂီလည်းဒီတိုင်းပါပဲခင်ဗျာဖျားပြေလို့ထွက်လေဝင်ခစ်တည်နေနော်ရှုမှမတင်းနဲ့တုံးလေးပေါ့နော်ဒီနှစ်ခုကိုချက်ကြအောင်ရှုမှတာဒါကတော့ထိုင်တဲ့အချိန်ပေါ့ဗျာသွားတဲ့လာတဲ့အခါမှာအိယာဝင်တဲ့အခါမှာဆိုရင်ဒီခစ်တည်လေးကတ်ဆက်တာအခွန်းကယန္တာတုပ်လေးပြောက်လာစိုးလို့
အမြဲတကြောင်ကြကြတယ်ဒီနာတုကလေးကိုလည်းဆန်းငါဆန်းငါနဲ့ပြရတယ်လို့နိုးလာပြတော့လည်းနိုးလိုက်တာနဲ့ကြိုင်လေလက်ကအဲ့ဒီနာတုကလေးပေါ်မှာရောက်နေတယ်ယူစားလိုက်တနေ့နဲ့တနေ့အားကြမှာဆက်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 ဓမ္မဆန္ဒတွေယူစားကြကြရတယ်အဲဆရာတော်ကြီးရဲ့အမောကြီးပါတယ်ဘုရားဥစ္စာဆောင်ရွက်ကြတဲ့ပြည့်ရလို့ကျွေးတယ်မနာမောကြီးအတက်မဖြစ်ရပါဘူးငားရဲ့လောက်ရှိပြီလို့ဆိုတော့အိမ်စိတ်တွေကလည်းဖြည်းဖြည်းကင်းကွာလာပြီတော့ကျောင်းစိတ်တွေယောဂီစိတ်တွေနဲ့နိခမတ္တနိခမမာနနော်လောကီအာယုသူကိစ္စတဲ့ခွဲခွာတော့နိခမမာနအဖြစ်ကြတာနိခမတ္တတည်းရှိနေတဲ့အချိန်မှာတရားရှိမှတ်မှတ်မှာလည်းတဖြည်းဖြည်းအသားကြအာကြကြလာကြတဲ့ခေါင်းတော်တွေမှာဘာနဲ့တော်တော်တုတ်တက်လာတဲ့အချိန်လေးရောက်လာကြပါကြပါနော်အဲဒီလိုလည်းပဲတရားနဲ့ရဲ့ဆက်ကအာယုန်မိတ်ကြီးရပြီးတော့ဘဝဘဏ္ဍာကတရားတွေရဖြစ်လာတာအဲဒီတရားတွေရတဲ့ဖြစ်လာပြီးဆိုရင်ရှေ့ဆက်တဲ့ဇာသမားတွေအတက်သွင်းကြရမှာတော့ပဲနော်တရားတရားဖြစ်ဇာတ္တဖြစ်ဒုရိယဆက်ဖြစ်ဖြစ်တတ္တိန္ဒရိယဝိရိယဣန္ဒရိယတဲ့တိန်တဲ့ရသမာဓိနဲ့ပြင်းနေတယ်ဝိတ္တကတိနိဗ္ဗာန်မျက်မှောက်ပြောရတယ်ဒီသရာကိုသိခါပါယုတ်ယုတ်ချက်ချက်သိခါပါနော်အဲ့တော့ဆရာသမားတွေကဒါကိုလုံးဝဆိုရင်ယုံကြည်စိတ်ချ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 လုပ်ထုတ်ဒါသတ္ထတရားပါပဲအဲ့ဒီယုံကြည်ရဲ့ရှိရင်အားလုံးပြီးတော့လာပါမယ်နော်အဲ့တော့တချို့ကြည့်ပြီးဆုံးဆုံးမပြည့်ခဲ့တဲ့ယောဂီတချို့တော့ရှိမယ်ဆိုပြီးတော့ချင်းမာတယ်ဒီနေရာမှာဒီကမ္ဘာကမ္ဘာ့ဘက်ကလှုပ်လှုပ်တဲ့နေရာမှာအပြင်းစားတွေဖြစ်ချင်းနော်ဂန်ခေါ်အိတ်တိဒီဒါအာအဖြစ်ရတို့အပလိဘောရဆရာပြနော်ဂန်ခေါ်အိတ်တိဒီဒါအဲ့တော့ဂန်ခါဆိုစာပေယုအာကြီးရှိခြင်းယုဖတ်ခြင်းအဲ့ဒါဖယ်ထားရပါမဖယ်ထားရင်ဒါဟာကိုယ်ကိုဆွဲနေတာပါအရာတမ်းမှာဆိုရင်အနန္တောင်းတဲ့အမတန်တန်မှုရှိတဲ့တရားကြီးနော်အဲသာဖတ်တာသာလွတ်တာဘုရားသာရည်ယူနေတာအမတန်ကုသိုလ်ကြီးပါတရားအားထုတ်တဲ့တရားတော့အဲ့ဒါကနောက်ကနေဆွဲနေတဲ့ဟောတရားတွေပါပဲအဖြစ်တရားတွေပါပဲအဲ့ဒါကြောင့်ဟိုဘုရားသာရည်ဟိုယွတ်ထားတာတချို့လည်းယွတ်နေကြမယွတ်ရရတခုလိုနေလို့အိတ်မပြုံးဘူးလေနော်ဖြစ်တာပါပဲရွေးချယ်တဲ့ပါဆိုရင်အခြားယုံကြည်တွေမထိခိုက်အောင်3မိနစ်လောက်ကြီး5မိနစ်လောက်ကြီးပြီးတဲ့ပြီးတော့ရွတ်ပါနဲ့ဗျာရွတ်ပြီးတော့နေမယ်ဆိုရင်အဲ့ဒီယုံကြည်ကကြံရမှာပါနော်အဲ့ဒါလေးကိုသင်ထားပါဗျာအဲ့တော့ဒီနေ့စဉ်ဒီနေ့အမှတ်တရရတယ်ဆိုရင်လက်ပါအောင်တရရတယ်အနည်းဆုံးတို့တို့ပြီးတော့အရပါဗျာအမှတ်တရရအောင်နော်မေးစစ်ရှောက်ပါပါရှောက်တဲ့ခါမှာအမှတ်တရားလေးပဲဆိုတော့တရားရှိတန်ရှင်းတဲ့အမှတ်အဲ့ဒါကဖတ်ရပါတန်ရှင်းတဲ့ဆိုတာကကာမဝိတ္တဘာဝိတ္တဝိညာဉ်ဝိတ္တဟောအပြင်းစိတ်လွင့်လာပါလာဒါမှပြတ်မှမတတ်နောက်နိဗ္ဗာန်ငါးပါးပါဗျာဆရာတော်ကဉာဏ်ဒီပြီးသားပါအဲ့ဒီနိဗ္ဗာန်စိတ်စိတ်ကာမဆန္ဒပြပါတာဖြစ်နိုင်မယ့်အဲ့ဒါကိုနိဗ္ဗာန်စိတ်စိတ်ဝင်လာရတယ်ပဲရှုမှတ်နေဝင်လာရတယ်ပဲအဲ့ဒီအမှန်ပါ။နောက်ယူပါမတာကဏ္ဍရအာဟု၆ပါးနဲ့အာဟု၆ပါးဝင်ပြီးတော့ရှုမှတ်နေလို့တတိလေးထားနေလို့ခြေတွေသိနေလို့သိနေလို့နော်အဲ့ဒီအာယုန်ကြီးကဝင်လာမှဆိုတဲ့အဲ့ဒါကတန့်တယ်ဗျာ။ဥမာဆိုတော့မှတ်တယ်ရင်မှတ်တယ်မှတ်နေတာပဲရှိရှင်နော်တခါလေအရှင်ကြောင်းနဲ့ဆောင်တော့အခုရှိရှင်ရှင်လိမ့်နေတာစိတ်ကတန်နေတာရောက်တော့အဲ့ဖြစ်တာပါဘာဖြစ်ဒီလိုလေးတိဖြစ်ဒီလိုလေးနဲ့ဆိုတော့အဆိုးလေးနဲ့ပါလာတော့သူကသူတွင်ကြပြီးတော့တောင်းနေတာမောဒတာအင်းကြီးနဲ့ဆိုတော့ပေါ့နော်အထာကြပါတာအဲ့လိုဖြစ်တယ်ထက်ပြီးဆိုရင်ထက်တာအကုန်လုံးတော့ရှောက်ရှောက်ဝင်ကြီးဆိုရင်အဆမဆုံးဝင်တာကိုသိတာအဲ့ဒီကျဆုံးဖြစ်တာကိုသိမှကြေးဆိုပြီးတော့စိတ်နဲ့ဖြစ်ဖြစ်နော်လက်နဲ့မချိုးဘူးပါဇက်နဲ့ဆိုပါဇက်ပါလဲကမ္မထာမဟုတ်တော့လက်ပါရဲ့ကမ္မထာမဟုတ်တော့စေယျထွက်ပြီးဇာစံပြီးဝင်ပြီးနောက်တော့တနေ့ဒီအသားကြပါဆိုတော့အဲ့ဆောင်စိတ်ကြီးလို့ရတယ်ဂျားထောက်ထားတဲ့နိုင်ငံသွားတယ်အိမ်ပြန်ရောက်ရောက်အဲ့လိုစိတ်ကရောက်သွားဆရာတော်ကြီးအများကြီးရဲ့စိတ်ကလေးဟာရုပ်ရုပ်အကောင်းအထည်မြင်ရတဲ့အရာဝတ္ထုဆိုရင်ယောဂီစိတ်ကလေးက
ါခုနကချက်ချင်းပြီးမှတ်ပါပါအခုခွန်လာအဲ့လိုဖြစ်နေအဲ့ဒီ10လုံးဖြစ်လာအဲ့ဒါမကရှင်းတဲ့ဟာပဲနော်အဲ့လိုတော့ပါတယ်နေ့စဉ်တိုးပြီးအားရပါတယ်နော်အဲ့လိုဝါထားလေးကြီးဖြားပြီးတော့ဖြစ်ဆွပြီးတော့ရှောက်ထားတာပါဗျာအာနောက်ပြီးတော့အဲ့ဒီအမှတ်10ရတယ်10ရတယ်100ရတယ်200ရတယ်ဆိုတာတုံးလုံးနဲ့မှတ်တယ်မှတ်တယ်မပါဘူးလမ်းလျှောက်ရမှတ်တယ်မှတ်တယ်မပါဘူးနော်အဲတေးသေးချာချာတင်းတင်းခွေပြီးတော့ဥစုံကာယပဋိဌာယကြာကြာနာနာတင်းတင်းခွေအဲမျက်နှာကိုလည်းပဲပေါ်ဝါရှိပြီးတော့ပေါ့နော်ရှိတာလည်းအရာကြီးကတင်းထန်နေတယ်သိတဲ့တင်းကြာကြာရှိရခိုးရင်းလက်မှတောင်းနေမျက်စိအန္တရာယ်ရှိပါတယ်ဆရာဆွေတို့ဒီကယောဂီတွေနေအာအလုံးပြပြပြပါလိမ့်မယ်နော်ခါရွာရွာလေးအလင်းလုံးလုံးလေးအဲ့လိုကြီးစီးရပါခါရွာရွာအဲ့လိုဖြစ်ပြီးတော့အဲဟောပြပါချူမကြပါထိုင်တဲ့အမှိုက်တွေကတရားရတယ်ခဏရရတယ်ဒီတွေ့ရပါတယ်အဲလျောင်းထိုင်ကြတာအရိယာကိုပြပါမှာကျန်တဲ့အရိယာ၃ပါးနဲ့အဲရှုမှတ်တဲ့ခါလေးကိုအဲအရေးတွေ့တယ်မသိရပါဘူးဟာဒါလည်းပဲရေးကြည့်ပါတယ်လျှောက်တဲ့အခါတရားရပြီဆိုတာထိုင်နေတဲ့တိရိယာရတယ်အဲရတယ်အမှတ်ကလျှောက်အောင်အဲ့တော့ပို့ပြီးတော့ရှုမှတ်တဲ့နေရာမှာခရီးရောက်တာလေးတစ်ခုဖြတ်ပြီးတော့တစ်ဆက်တည်းလျှောက်ပြရစီယောဂီများဟာထိုင်တဲ့ခါကအဲထွက်ပြီးဝင်ပြီးပြစ်ပေါ့နော်တော့မဟုတ်ဝင်ပြီးပြစ်ပေါ့အဲ့ဒါလည်းမှတ်ပြီးတော့ကျန်တဲ့အချိန်ဟောတော့အမှတ်မရှိတော့ဘူးဖြစ်နေတာအဲ့တော့သွားတယ်ဆိုရင်လည်းပဲတိုက်ပြီးတော့သိပ္ပံအမှတ်ကြတော့ငါပဲစမ်းနေညာစမ်းနေပတ်တယ်လို့သွားတဲ့ခါမှလည်းပဲနှာခေါင်းကိုစိတ်ကစိုက်ထားပြီးတော့လက်ကဘာလို့နေလဲခြေောက်ကဘယ်လိုလှုပ်ရှားနေလဲခိတာလည်းအနေရန်ပြိပြီးတလဆပ်ပြိပြီးအဲ့လိုလမ်းလျှောက်ကြည့်ပါဗျာအဲ့ဒါဆိုအင်မတန်တိုးတက်လွယ်ပါတယ်ဗျာတမာတိအင်မတန်ရလွယ်ပါတယ်ဟောထိုင်နဲ့ထိုင်ရင်းနဲ့ရတဲ့တမာတိကဈဉ္ဉံတမာတိကအဲပူလေးလေးခိုင်လာပါတယ်သုံးချလာအင်မတန်ခီးပေါက်လာပါတယ်အဲ့တော့သွားရင်းလာရင်စားရင်းပေါက်လာတယ်ပဲအလုံးထားပါနဲ့နှာခေါင်းလေးမှာပဲအောက်ဆက်ပြီးတော့ခိတယ်ပြည်တယ်ခိတယ်ပြည်တယ်ပေါ့ဗျာအဲ့ဒါကတစ်နှစ်သုံးနှစ်မှတ်ဖို့မလိုဘူးခင်ဗျာနော်ခိတယ်ပြည်တယ်ခိတယ်ပြည်တယ်အဲ့ဒါလို့တစ္ဆတ်သွားလာဆုရှားရင်ရေချိုးရင်အဲနောက်ပြီးနောက်ပြီးသွားရင်စသဖြင့်ဖြစ်ပေါ့ဗျာအဲထိုင်နေအမှတ်တရတယ်အဲ့ဒီလမ်းလျှောက်ဝေယောစတုပ်ရင်းနဲ့အဲ့ဒါတော့ဟိုတစ်နှစ်သုံးနှစ်မတက်တော့နဲ့ခိတယ်ခိတာလေးကပြည်နေပေါ့နော်ခိတာလေးကတစ္ဆတ်ပြည်နေအဲ့ဒါဆိုစဉ်းစားမြင်ပါလေဗျာလိုအပ်တယ်ဗျာအနံရောက်ပါအဲအဲ့ဒါလေးလည်းဆက်ပြီးတော့အဲဖြစ်ဆက်ပြီးရှောက်ထားကြတာပါထိုင်နေအမှတ်တွေကယူရပါတယ်အဲဈေးရရှောက်ရင်လည်းဖြည့်ဖြည့်ကိုဟောပြရပါတယ်အသက်ရှူတဲ့နေရာမှာမှန်မှန်လေးပြိပုံမှန်မဲရှူရှက်ရပါတယ်ဗျာထွက်လေကြီးကသိရှိပြီးတော့ဝင်လေကတို့ရင်လူဟာတစ်ဖြည်းဖြည်းတိုင်းတိုင်းနဲ့ကုန်းကုန်းကုန်းပို့ပြီးတော့ကြာလာတတ်တယ်အဲ့ဒါကြောင့်ပုံမှန်ပါပြောဝင်လေကရှည်ပြီးတော့ထွက်လေကတူရင်လည်းပဲလူကနောက်လာကြသွားရပါလေအဲကြာတော့ရင်မှတ်တဲ့အကောင်တော့ဒါရီကပြင်းပြင်းရှည်ခြင်းလည်းသိရှိသွားတယ်တူရင်လည်းသိတူတော့ဖုန်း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 ဒီလိုဒီလိုမှားတဲ့ခါလေးရှိလာပါအဲ့တော့ခန္ဓာကိုယ်အနေထားပုံမှန်လေးဖြစ်အောင်ပြန်ပြန်ပြီးတော့ညှိရပါလေဗျာအဲ့ဒါလည်းကြည့်ဖို့လိုပါတယ်အဲနောက်ပြီးတော့ဖြားကြည့်တော့ဒီအဲ့ဒီရှည်မှာဘဝကိုစနစ်တကျစိတ်တဖို့เนาะဆရာများလည်းမိပါဗျာသိတယ်မတင်ကြအောင်ဟိုအပူရပြန်ရောက်တဲ့အတွက်မျက်စိအဖိုးတွေပါလေမရိုက်တော့သူ့လေလဲသွားလာအပြင်ကအလင်းလဲမဝင်အောင်ခါရွာရွာလေးပေါ့ဗျာအဲ့လိုဆိုရင်ဒီအန်သေးကမိရတဲ့ပုံအဟောတော်အလင်းတွေကဒါကြီးဖြစ်လာပါတယ်เนาะယူနေပြဒါကြီးဖြစ်လာပါတယ်ဆက်ကြော်လာတစ်ခုလုံးနဲ့လင်းနိုင်ပါတယ်အဲ့တော့ဒီအလင်းတွေကိုမမျော်လဲမမျော်ပါနဲ့မရလို့တဲ့ပြည်သူများမဟုတ်ချရမှာပါသိဆိုတဲ့ခါလေးပေါ်မှာတာစိတ်ကစိတ်နဲ့အဒီအရင်းတွေဒီနမိတ်တွေမရောက်ရှိဗျာရောကြီးကရပါလေအဲ့ဒီတော့အဲ့ဒီနမိတ်ကိုမမျော်စားပါနဲ့ပါလို့ဗျာနမိတ်ကိုမမျော်စားပါနဲ့နမိတ်ရလာတဲ့ဒီတောက်ရှိရည်လို့လင်းတဲ့နမိတ်ကြီးဖြစ်နေတာကဩနမိတ်လာလို့ပါလားလို့အတိမတ်တစ်ချက်လောက်အတိမတ်ပြုလို့လာပြီပါဗျာအဲ့ဒီတော့မဆွဲလမ်းပါနဲ့ပါတော့ဗျာမဆွဲလမ်းပါနဲ့နော်ဗျာအာနမိတ်ကြီးကလမ်းပါဗျာတပည့်တော်တို့ဒီကနေနီးဥပနိုင်တရားဒီသမထဥပဒနာအထုတဲ့နေရာမှာနမိတ်ဆိုတာခိုင်းပြီးအလင်းလိုပဲယူပါလေဗျာဟိုပြင်းရနမိတ်ကြီးကိုနမိတ်လိုယူပါပါအထူးသဖြင့်သမထမှာဖြစ်ဖြစ်ဥပဒနာမှာဖြစ်ဖြစ်တ
ပြင်းရနိမိတ်တွေဓာတ်ပါတယ်အရဟံဘုရားဆိုရင်လည်းဆရာကြီးကကြွလာလာတော့နောက်ကရဟန္တာလေးတွေယုံကြည်လို့၆ဆွဲညဆရာကြီးကလည်းရခေါ်လာလို့ပြုံးတော်မူတာလို့အဆက်ရှိပြီးတယ်ဗျာအာတော်တော်ယူရင်သမုဒ္ဒရာဆက်ကြဝလာကြီးတခါလဲဆန်းကြေပုံတွေမိတွေပြတ်တက်ကြည့်ပြီးဘုံဆောင်ဘုံလမ်းပြတ်တက်ကြည့်ပြီးအဆက်ရှိပြီးအဲ့ဒီပြင်းရနိမိတ်တွေပေါ့ဗျာအဲဒီဝိပဿနာမှာလည်းမလို့အပ်ပါဘူးအခုဒီသမထမှာလည်းမလို့အပ်ပါဘူးအဲ့ဒါကြောင့်လုံးဝဖြောက်အောင်ပါဗျာနော်အလင်းလိုအပ်တဲ့အလင်းကိုတောင်းပါ။အော်အလင်းလာနေပါလားလို့တစ်ချက်တော့ဒီမှာပြုတ်နေပဲပြုတ်ပြီးတော့မိမိစာတရားဖြစ်ကြည့်ကလေးပဲအဲအာရုံစိုက်ရမှာပါ။တတိယနဲ့တိုးအရင်ပြည့်များအဲဒီလိုစူးစမ်းကြစူးစမ်းကြပါဗျာ။အဲ့တော့အလင်းနိမိတ်တွေကိုလည်းမမျှော်စားပါနဲ့။ဆွဲလာနဲ့မဆွဲစားပါနဲ့။ဘုံနာပြတ်တာမြတ်စွာဘုရားရှင်ကိုရမေကြီးဟန်တိုင်းနဲ့ကြွလာပြီးတိုင်အောင်လည်းပဲတစ်ချက်တော့ပြုတ်ရင်ပြုတ်လိုက်ပေါ့မနေနိုင်ရဲ့နော်။အဲ့ဒါကိုဖြူးနေရောအဲ့ဒီယောဂီကနောက်ကျမှပြေးကြပါလေ။နော်ဗျာ။ဘာလို့ဆိုတော့တသက်နဲ့တူမတွေ့ဘူးလေအာယုံကြီးဒီလင်းရရဲ့တွေ့ရတဲ့ခေါင်းကယောဂီကအယံဝမ်းတာပြီးတော့မဖူးပဲမကြည့်ရမလို့ပြောလို့ကတော့ပြီးဆိုင်။အမှန်တရားကြည့်ကြည့်အဲ့ဒီတော့အဲ့ဒီအာယုံလေးပေါ်မှာအဲ့လိုသဘောထားပါ။နောက်ပြီးတော့ဝိပဿနာအားထုတ်ချက်တွေကိုတစ်ဆက်တည်းအဲနည်းနည်းလေးရှင်းပြရပါဗျာ။အရေးကြီးတဲ့အခြေခံပိုင်းရောက်လာတော့လေဒီဝိပဿနာအားထုတ်တဲ့အားထုတ်ထူးတဲ့ယောဂီတွေကများရပါလား။အာတနည်းမဟုတ်တနည်းအားထုတ်ခဲ့ကြတယ်။အဲ့တော့တိုက်လို့စိတ်တွေဟာဟိုပူရာအေးလာတိုက်ချာခဲတာနာရာကျင်တာဖြစ်ချာပြက်တာမငဲတာစိုးမရတာအဲ့ဒီစိတ်တွေကတိုက်ရလို့မှထုံးနေပါလား။ဖြားရလို့ဆိုရင်ဆရာတော်ကြီးက3လေးခါလောက်တတိပေးခံရပါလား။တတိပေးခံရပါလား။အလားတူဝက္ကနာတော်တော်လေးထုံထုံလေးအထုပ်ထုပ်လေးယောဂီတွေများမှာဖြစ်တဲ့အတွက်အဲ့ဒါကိုတော့အထူးသတိထားဖို့ဆရာကြီးတို့တော့ပါတယ်ဝိပဿနာဆိုတာကဖြန့်ပြီးရှိတာပါသမထဆိုတာကတဏှာနဲ့စိုက်ပြီးစုပြီးကြည့်တာပါတဏှာလေးပဲကြည့်ရပါလားဟုတ်လားဗျာနောက်ပြီးတော့ဒီနိမိတ်ကံနပိစ္ဆောတိတောက်တာခန္ဓာပြောတဲ့တောတောင်ကြီးကြီးမြတ်စွာဘုရားဗုဒ္ဓံပြတ်တာအနာအလင်းနိမိတ်ဘာနိမိတ်ပဲဖြစ်ဖြစ်အဲ့ဒီနိမိတ်မှန်တယ်ကနတ်ပိစ္ဆေခိတ္တပ္ပံဆွဲလမ်းနေနေကြည့်နေနေနော်ဒီနေရာမှာအရင်ယူဆုံးချက်ကနိမိတ်မှန်တယ်ဗျာနိမိတ်ကိုမှမမျှော်စားနဲ့မဆွဲလမ်းနဲ့ဉာဏ်ငါမတ်တဲ့ပြလာနောက်လက္ခဏာနမနတိကတ္တံဒါဖြားပြလို့ဝိသုရိမေမှာပါဗျာနော်နိမိတ်ကံနပိစ္ဆေခိတ္တံနမိတ်ကိုလည်းမညှော်စားရဘူးမကြည့်ရဘူးမဆွဲလာရဘူးလက္ခဏာနမနတိကတ္တံဒီပထဝီဓာတ်ရဲ့လက္ခဏာပါဝါယုဓာတ်ရဲ့လက္ခဏာကယုံကြည်တဲ့အလုံးစည်ကိတ္တပါနော်အဲ့ဒီပရမတရားရဲ့ဓာတ်ဘာဝဖြစ်ထိုက်အောင်စိတ်လိုက်ပါနဲ့ဖြစ်တယ်ဖြစ်တယ်ဆိုတာအဝေးကြီးနော်ဒါကမာရတာကပုရိသတွေဝါရတာတွေဒါကမမြဲတဲ့ဟာတွေဖြစ်ပြီးဝင်သွားတာအဲပြက်သွားတာပါလားအဲဒါကဖြီးတာကအဲဝါရတာပါလားဟိုတမွာကအဲကာဟပတာကပါလားအဲ့ဒီဓာတ်ဘာဝကြီးဖြစ်ဆိုင်အောင်နှလုံးမသွင်းပါနဲ့ထွက်လေလေးပါလားဝင်လေလေးပါလားထွက်လေလေးဖြီးသွားရင်ဖြီးသွားတာပါလားလို့အဲ့ဒီလောက်လေးပဲအကြည့်ရထားပါတယ်ဗျာအဲတမထလို့ပြောတဲ့အခါဆရာကြီးကအဲ့ဒါတော့အရေးကြီးပါတယ်အဲဒါလေးက10ရက်လောက်ရှိဆယ်ဆင်းရဲတော့မယမချင်းယောဂီတွေအဲဒါဆောင်းရမယ့်ပုံလေးဖြစ်တဲ့တယ်ဒီနေရာလေးကဖြစ်ကြအောင်အမှန်အရေးကြီးပါအဲဒါလို့မယမယရှူရင်ရှူရင်လည်းအဲအတန်ကြီးကြလာတာပါလေအတန်ဆိုတာရိုးရိုးသားဒီဒီအပြင်ကဆူတောင်ပြန်ကြရင်လည်းအဲ့ဒီအတန်ကိုဒီမှတ်လိုက်ပါလေဗျာမိတ်လိုက်ပါလက်လူရှိလိုက်ပါတကယ်ရဲ့အဲ့ဒီအတန်ကြတော့ဟောဒါကဘုရားအတန်ပဲလို့အတန်နောက်ကိုဆက်ယူသွင်းကြလာမှလိုက်ပါလားအဲ့ဘယ်သူနဲ့ဘယ်သူပြောနေတာလဲ။ဟောဘာကိစ္စပဲဆိုရင်နာနိမ့်တဲ့ကာဟိနာနိဖြစ်နေတယ်။ဟောကုံချမ်းလည်းမလိုက်ရဘူး။အသေးစိတ်ဖြည့်ဖြည့်လည်းမလိုက်ရဘူး။နာနိဖြစ်နေတဲ့ကာဟိယောက်ျားမင်းမဒီလိုကုံကလာလည်းမကြည့်ရဘူး။နာနိဖြစ်နေတဲ့ကာဟိအသေးစိတ်ရုပ်လက္ခဏာအပြင်ပြည့်ရှိအောင်လည်းစိတ်ကလေးကရောက်မသွားဘူး။အကန့်ကြားရင်ကြားကမှတ်တယ်ရပ်မလိုက်ဘူး။အဲ့ဒီကြားထဲမှာဒီကိုကကြီးကတကယ်လူရည်လူရည်ပြောတာခေါ်တာခေါ်တဲ့အတိုင်းပဲပဲနဲ့အဲ့တမျိုးမျိုးတော့အတိုင်းလေးကြားလာတာ။ကျလာတော့ဟောငါဘယ်လိုပြောချင်လဲဆိုဖြုတ်ပြီးတရားဖြုတ်လိုက်တယ်။အဲ့ဒီခါကအမြတ်ဝါကယောဂီဆန်းကျင်တယ်နော်။ဒီဒီလက်စားပြတရားတော်ကြီးဆန်းကျင်မှုတွေနည်းနည်းလေးချက်စပြီးတော့ဝင်ရောက်လာပါပြီဗျာ။
တဖြည်းဖြည်းရေချဲတုံးတွေကလည်းဆင်းနေတယ်တပြည့်လို့၄၅၀လမ်းဆင်းခဲ့ကြပြီဖြစ်ရနော်တဖြည်းဖြည်းပူရီပူရီအေးပူရီပူရီကြီးနေတယ်ပူရီပူရီနဲ့ဆိုင်နဲ့တန်းပြီးတစားအဲ့လိုနဲ့ဆိုင်နဲ့နေရာရောက်လာပြီဖြစ်တဲ့တွေ့အဲ့ဒါဆန်းဆန်းပြားပြားလေးအာရုံနဲ့ပေါ်လာအမျှလာပြူလိုက်ပါနော်အမြတ်ပြေးပြီဗျာနော်အမြတ်ပြေးပြီကြက်ကြက်အမြတ်ပြေးပြီကြပါဗျာနော်အဲမေတ္တာနာနာပွားကြပါဗျာနော်မေတ္တာမောနာပွားပြီးတော့ဆောင်ရွက်သွားကြမယ်ဆိုရင်ဒီလောက်ဆိုရှိမှလို့ရကြပါပြီအဲ့တော့နောက်ရက်ပြည်လည်းပဲဆက်ပြီးဖြည့်ရလို့ရှားပါမယ်လို့အပ်ထားတယ်အဲတကယ်ရှိရင်မှတ်ရင်လည်းအခက်ခဲလေးပြည့်စုံဒီမှာဆရာတော်ဘုဒ္ဓမာလူမှန်လာတာနော်ယောဂီယောဂီဟောင်းတယ်ထောက်ဆရာတော်လေးနောက်ပြီးတော့အဘာသာအမှုလို့ဥဒန်းအောင်လို့ဥဆွေလို့အဲဆရာကြီးကဥလာချစ်တို့အဲဓမ္မမြတ်ဝန်းတော်နော်အဲသူတို့ဟာအကျဉ်းအလို့အကုန်လုံးဒီရိတ်တာမှာဝိရဝဆဆောင်ရတဲ့နေရာမှာအကုန်လုံးသုံးမအောင်ဆိုပြီးသူတို့ကပြန်ပြချားတာလောကတာချိန်ယူနေနေပါလေညနေပိုင်းမနေ့ပိုင်းသူရှိပါလိမ့်မယ်ဒီနေရာမှာတယောက်နဲ့တယောက်နော်တမင်ကိုယောဂီတို့ကိုအကူအညီပေးဖို့အဲတနေရာမှာငန်းနေကြတာပါနော်အဲဒီလိုမြင်နေပါတယ်မိပြီးတော့ပြောပြပါဝမ်းပန်းတလာနဲ့ဒီကနေ့အတော့ကိုဟိုတိုးတက်လာတဲ့အခြေအနေကိုတွေ့ရတယ်ဖြားပြီးတော့အမနာဝမ်းမြောက်ကြောင်းဆက်လုပ်ပြီးတော့ရက်တို့လို့နဲ့မျက်ခွေရနိုင်ကြပါတယ်လို့ဆက်ပြီးတော့ဆုတောင်းပါတယ်ကြာဆက်ပြီးတော့အမနာကျေးဇူးများပါတယ်ယောဂီတွေအမနာကျေးဇူးများပါတယ်အဲရာဒီကလေးပါလေတမ်မဒီပြင်ထန်တဲ့ကြားထဲမှာပြင်ပန်းပန်းနဲ့ကြိုးစားပြီးရှုမှတ်ကြတာတွေ့ရတော့အလိုတကာကြီးကြောင်းတကာကြီးဆွမ်းတကာကြီးအလုံးပီတိဖြစ်ကြရတယ်အလုံးသရာတရားကြိုးပွားကြရတယ်ဗျာယောဂီတွေအဲ့လိုကြိုးစားအထုတာမြင်ရတော့ဒီနေ့ကဘုရားရှင်တို့လျှောက်လို့ဒေဝသတ္တသုတ်ဣတိဥပါတိတော်မှာဒေဝသတ္တသုတ်เอ๊ะงาตะนี่ล่ะเลยดีอลุตะนี่ล่ะดิอลุเนี่ยตีได้ทีงาลงออกมาดิชีวะชาหมดโตตะนี่ตายะตะนี่อลุดิเอ้าจ้ะดิอลุนี่ก็แฟกขวาพี่ลงงาတော့เตียเจ้าหมดตั้วไล่ออกมาเว้ยลูกเอ้าสึกนี่ๆปอกไปယောဂီတပည့်လေးကခုန်တင်ယောဂီအိုလေးဝှက်လိုက်တာနဲ့တပြိုင်နဲ့ဩနတ်တွေကကောင်းချီးသာပြေးကြတယ်ဗျာနော်ပထမတည်းကောင်းချီးသာပြေးပါလေအဲ့ဒါလို့မိမိရဲ့တရားစခန်းရောက်လာတဲ့ခါရောက်တော့ဆရာတော်ကြီးကဆရာသမားကြီးကတရားရင်းဤခံတရားပြတာဒီမှတ်သားပြီးတော့မိမိရဲ့နေရာမိမိရဲ့နေရာကျောင်းပြန်ရန်လေးတွေ့မှာအခင်းလေးချင်းတင်းမြင်ခွေထိုင်ယောဂီတစ်ပည့်လေးမျက်နှာစီးပြီးတော့ဖရာအာယုန်ကြီးပြိကံနေပြီအဲ့ဒါလို့တရားထိုင်တော့မယ်လို့တင်းမြင်ခွေပြင်လိုက်တာလားတပြိုင်နဲ့နှပ်ပြန်မှလူကဒုတိယအကျင့်ကောင်းချီးတာလို့ပြောကြတယ်လေဗျာတပည့်တော်တို့တရားရှိမှနေတာတပည့်တော်တို့အတွက်တည်းမဟုတ်ပါလားတတ္တလောကကြီးတစ်ခုလုံးတွေကောင်းကျိုးချမ်းသာမျှဝေပေးပြီးသားဖြစ်နေပါလားဗျာအမှန်ကျေးဇူးများတဲ့အလုပ်ပါအမှန်ဒါလည်းဝန်သားချက်ကောင်းပါလားဒါကြောင့်တရားတစ်ခိုင်ထိုင်တိုင်းထိုင်တိုင်းတူတူတုတ်တုတ်နဲ့ပရိက္ခာလောက်ပါလေခန္ဓာတူအရပါလေအစ်တီတောင်းမှာပါလေ၅မိနစ်လောက်ပြီးအောင်လောက်ပါလေမေတ္တာပွားရပါလေမေတ္တာပွားပြီးမှတနေ့တာတနေ့တာခိုင်းထားတဲ့ရှုခွဲ့ကိုရှုရပါလေအဲဒါလိုပရိက္ခာမလုပ်ဘဲနဲ့မေတ္တာမပွားဘဲနဲ့တရားရှုခွဲ့ကိုဒါတက်တက်ကြီးတဲ့မရှုပါနဲ့တူတူတုတ်တုတ်နဲ့ပရိက္ခာလုပ်ပါဗျာတရားတစ်ခိုင်တစ်ခိုင်ပြီးတိုင်းပြီးတိုင်းနော်ပါဠိလိုဆိုရင်တော့ဣမာယဓမ္မာနုဓမ္မပฏิပတ္တိယာဗုဒ္ဓံပူဇေမိဣမာယဓမ္မာနုဓမ္မပฏิပတ္တိယာဓမ္မံပူဇေမိသံဃံပူဇေမိသူတရားတရားကိုပါအလျောတော်ဤတရားအကျင့်များဖြင့်တရားပြတော်သည်ဘုရားတရားသံဃာယန္တနာသုံးပါအပူဇော်ပါဤဘုရားတရားနဲ့ပူဇော်တာမြတ်စွာဘုရားညာမျိုးတော်အမှုဆုံးဖြစ်တဲ့အလေးအရင်နဲ့ပူဇော်ရတာတပည့်တော်ပူဇော်ပါလေခင်ဗျာအဲဘာကြီးတွေလဲရုပ်ဖို့မလိုပါဘူးအဲဒီတရားတစ်ထိုင်ဖြင့်မြတ်စွာဘုရားသေနာသုံးပါးကိုပူဇော်ပါကြီးခင်ဗျာဟောအတူချုပ်နော်တရားတစ်ထိုင်တစ်ထိုင်ပြီးတဲ့တရားနဲ့ပူဇော်ပါအမြဲတမ်းအရသာရှိပါတယ်ပီတိတွေစိတ်ကတအားဆင့်သွားဆင့်သွားပြီးတော့ဖြစ်ဖြစ်လာပါတယ်နော်ပထမဘုရားခန္ဓာကိုယ်ကြီးဘုရားဒီဘုရားနဲ့ဆရာကအပြစ်တွေတောင်းပါနဲ့
စင်လုံးချောအဖြစ်တွေစင်သွားတယ်ဆိုတဲ့ကကိုယ့်ကိုအလုံးပိတိဖြစ်ရတယ်ဗျာကျေနပ်ရတယ်ဗျာဖျားကြီးတို့သံဃာလုံးဒီကိလေသာစိတ်တွေနဲ့ငြင်းမှန်းပြီးတော့လာခဲ့တာဒီဒီချိန်လေးကအပန့်ပြန့်ဆုံးအစင်ကြဲဆုံးအချိန်လေးပါလားငါဘာအပြစ်မှမရှိတော့ပါလားဆိုတဲ့အမိလေးကအမတန်စိတ်တက်အားရှိတယ်ဗျာနော်အဲ့လိုအပြစ်ကိုတောင်းမှရတယ်နောက်ခန္ဓာကိုယ်ဖျားလူရတယ်ဆရာသမားသိရတယ်ဘယ်လိုအနေတွေကမှငါ့ကိုမနှောက်ရှက်နိုင်တော့ဘူးဆိုပြီးတော့အားလို့တက်ပါတယ်ဗျာပြီးမှမေတ္တာပွားတရားခံရပါလေတရားထိုင်တထိုင်တထိုင်ပြီးတိုင်းပြီးတိုင်းဤဓမ္မေပုံညာအာသက်ကရာဝဟံဟောတုအခုထိုင်နဲ့တရားတစ်ခိုင်တည်းမှဖြစ်တဲ့ကုသိုလ်စိတ်တည်းကုသိုလ်တရားရဲ့အားလုံးဒီဒုက္ခကသိင်းလေးကြီးကြီးရနိဗ္ဗာန်ကိုပို့ဆောင်နိုင်ပါသေးတာခရား။ဣဓာမေပုံညာနိဗ္ဗာန်တသစ္စေဟောတုတ္တ။ဒီကုသိုလ်များကိုမလွယ်ပါဘူးခရား။ဣဓာမေပုံညာဤတရားနဲ့တိုင်းရှုမှတ်ပွားများရတာမဟာကုသိုလ်စေနာကြီးနိဗ္ဗာန်တလောဘဒေါသစာသောမီးတစ်ဆက်တပြီးလို့ချုပ်ရင်းရနိဗ္ဗာန်ချမ်းသာမြတ်ကြီး၏ပိစယောရရရာကြောင့်အကြောင်းအထောက်ပံ့သည်ဟောတုစင်စစ်မသိဖြစ်ပါသည်ခရားဒါကအကျေပြောပြတာနော်တူတူကတော့ဟောဒီတရားထိုင်ကုသိုလ်တွေကနိဗ္ဗာန်ကငါ့ကိုပို့ပေးပါစေအခုထိုင်ရတဲ့တထိုင်ကုသိုလ်တွေကမနှဲပါလားနော်ဒီကုသိုလ်တွေအားလုံးဒီနိဗ္ဗာန်တက်တာဖြစ်ပါစေသာနော်နိဗ္ဗာန်ကိုပို့ပေးပါစေသာနိဗ္ဗာန်ရောက်ကြောင်းအထောက်ပံ့ဖြစ်ပါစေသာဒီအဓိပ္ပာယ်နဲ့ဒီတာကလည်းနိဗ္ဗာန်တတ်တယ်လို့ပြောဆိုရတယ်နောက်ပြီးတော့ဣမံပုံညဘာကံတပ္ပတတ္ထာနံဒီမာဣမံပုံညဘာကံအလုံးတရားရာခဲ့လာသွားသောတရားတစ်ခိုင်တစ်ခိုင်တည်းနဲ့ရရှိတော့ဣမဟာကုသိုလ်ကောင်းမှုစေရနာကိုစေရနာရုပ်ဘာကံတပ္ပတတ္ထာနံမိဘဆရာသားမှာကျောင်းဆောင်နာယိတာဆောင်နာဒီရန်ကင်းတောင်ကိုဆောက်ဆောက်နေကြတဲ့နတ်သွေးပေတရက္ခသွေးအမနုဿာလီအားလုံးကအမြပေးပေးပါ၏အမြအမြပေးပေးပါ၏စိတ်တွေလန်းဆန်းပြည့်ကျွားပြီးတော့အားရရှိလာလိုက်တာလေအဲ့ဒါလိုအမြဝင်ရတော့လေနော်ကိုယ်ကိုကြောင်းပြီးတော့ခွန်လိုက်တာကျိုးပြီးတော့ရိတ်တာကိုသွားမယ်လို့တပည့်ကလေးထုတ်ကလေးပြင်တဲ့အချိန်ကစပြီးတော့နတ်ကြီးကကောင်းချီးလာလို့ပေးကြတယ်ဒီကလေးရောက်လို့တရားရှင်ရှင်ခွေပြီးတော့စပယ်တိုင်းထိုင်ပြီးတော့မျက်နှာလေးပေါ်ပါရှိပြီးတော့တရားထိုင်လိုက်တဲ့ပြိုင်နဲ့ဒုတိယအကြိမ်ရောက်ကောင်းရှိတာတို့ပြေးကြတယ်နော်အဲ့တော့ကုသိုလ်အကြောင်းပြုပြီးတလောကလုံးကြီးကုသိုလ်ကောင်းမှုတွေပွားစီသွားတာလားသိကျေးဇူးများတဲ့ပြုပြနော်ကုသိုလ်ကိုလည်းကတရားရောက်တယ်မြတ်စွာဘုရားသာသဆာဘုရားကိုပူဇော်ရာရောက်တယ်ပါရနာတော်ကူတဲ့အရှိတိတိုင်းပြန်ပေါင်းဆောင်ရရရောက်တယ်။နော်။အဲတတိယအကျင့်သာရုခေါ်ဘူး။ဒီချိန်လေးကြံရအောင်။အဲ့ဒီဒီချိန်ကတော့ညာများရှောက်ဆောင်လို့အပြိုင်ဆိုင်စိတ်တွေကိုဟောပေးဖြေထားပါ။နော်။အဲ့ဒီပြိုင်ဆိုင်ရာကလို့ပြီးတော့နောက်ပိုင်းရောက်တဲ့အခါတော့နှုတ်လွန်အဲစကားလွန်နေဖြစ်လာတတ်ပါလေ။အဲ့ဒါလို့နှုတ်လုံးစကားလုံးပြောပြီးရင်အဲ့ဒါသိကြောက်စရာကောင်းတဲ့ကံကြီးဖျားအရိယူပါဝါဒကံလို့ခေါ်ပါလေအရာချင်းမှဖြစ်တဲ့အကုသိုလ်နဲ့ရိတ်တာမှဖြစ်တဲ့အကုသိုလ်မတူဘူးခရားနော်အဲ့ဒါကြောင့်အကုသိုလ်စိတ်တွေစက်ကလေးမှမဝင်ရအောင်အပြန်အဆိုင်နဲ့တွေ့တဲ့ကဟိုပြိုင်ရောက်ပြန်ရမှာပေါ့ခရားအဲ့သူကတရားရရင်ငါဆရာရအောင်လို့မပြီးဆိုတဲ့ဒီအပြိုင်ကတော့ရှိရမှာပေါ့နော်မနာလိုတာဒီလိုတော့မရှိရဘူးငြေကြီးတတ်တယ်အဲ့ဒါရောမှန်မှန်ကန်ကန်လျှောက်ပါကျေကျေလေးလျှောက်ပါအဲ့တော့သွားတဲ့ညာတဲ့ခါမှလည်းပဲအမြဲတမ်းနော်ချစ်ချစ်လေးနှာပြပြမှကတ်ထားပါနော်ကတ္တပစ္စာကတ္တဝေလို့ခေါ်ပါတယ်ကတ္တပစ္စာကတ္တဝေကတ္တကသွားတာပစ္စာကတ္တကသာလို့စလုံးနဲ့ပြန်လာဝတ်ဆိုတာကလေ့ကျင့်ကြပါတော့နော်ဒီလိုပဲပြောရပါပါခတာပစ္စာခတာဝအကွာအပြာတာဝန်ပေါ့နော်လုံဆောင်ရမယ်တာဝန်ဝတ္တရားခတာဆိုတာအသွာပစ္စာခတာဆိုတာအပြာစဉ်းစားလျှောက်တယ်ဆိုရင်ဒီကနေတစ်ပင်ထိလျှောက်လိုက်တဲ့အသွာတစ်ပင်ကနေဒီဘက်ကိုပြန်လာတာပစ္စာခတာအပြာ
ဆွေလန်းတိုင်းခြေလန်းတိုင်းမှာသာကြီးပြားမှာခြေရာလေးကိုတိတိသွားရမှာခြေလန်းတိုင်းမှာတိသွားရတို့တစ်ပင်ရောက်တဲ့အချိန်အလန်း50ဆန်းရတယ်ဆိုရင်50စလုံးမှာဖြစ်တည်လေးပါရပါမယ်အဲဒီတစ်ပင်ကနေဒီနေရာကိုပြန်လာတဲ့အခါမှာလည်းပဲအလန်း50ဆန်းရတယ်ဆိုရင်ခြေလန်းတိုင်းခြေလန်းတိုင်းမှာနာဒီရလေးမှာဖြစ်ရဲ့ကြည့်လို့သိတဲ့အဖြစ်ကလေး50ပါရပါမယ်ရှိကဒီလိုရှိကရဟန်းတော်ရှင်များယောဂီရဟန်းတော်များမိမိအားထုတ်ရာကျောင်းတန်ကန်းကနေပြီးတော့မနေ့တိုင်းဆုံးရဖို့မျိုးတွေရလူတွေသွားဆုံးခံရတဲ့အခါမှာကျောင်းဝင်အပြင်ဘက်ကစားပြီးအလို့မလှမ်းဘူးခင်ဗျာရွာပေါက်အဖြစ်ခြေလန်းတိုင်းခြေလန်းတိုင်းမှာခတ္တပစ္စာခတ္တဝုခြေတလန်းလန်းတိုင်းဖြစ်ဖြစ်တုံးလေးကိုသိအောင်လမ်းပါလေအဲ့ဒီနည်းနဲ့ရွာပေါက်ကိုရောက်ပါပြန်လာတော့လေအဲ့ဒီနည်းနဲ့ကြွလာတော့မရတယ်တရားမှတ်ကြည့်ရင်ဒလဇတ်ဖြစ်နေတော့မိခင်ရှိပါဟာမိမိရဲ့စိတ်စိတ်ရုပ်ဝင်တဲ့အားလုံးကဖြစ်သွားမှန်းထုံးပြီးတော့နော်မိဘအာယုံကြီးနဲ့နေရတယ်အမတန်ချမ်းသာပါလေအဲ့တော့ပြန်လာတော့လေဒီကတ္တပစ္စကတ္တကြီးပါဠိပြားမှာဖြစ်ဖြစ်ကလေးနဲ့ပြန်လာတချို့ဒုလဆသွားစားပုဂ္ဂိုလ်များတော့မရမယ်ဒီအခုယောဂီတွေလိုပေါ့နော်အဲတရားမြေလာရဖို့နိမိတ်တာကဘယ်လိုမှတ်ရမလဲဆိုတာလေးအဲမှတ်တတ်ဖို့တော့မနည်းလို့ကြားရပါဘူးလို့ခုလည်းလုံးမဟုတ်ပါဘူးမှတ်တတ်တယ်ဆိုရင်တော်လှပါပြီအဲ့တော့မှတ်စားပုဂ္ဂိုလ်များကကျောင်းဘက်ကနေတပိတ်ရယ်ပြီးတော့ဆွမ်းဟန်ကြွားခြေလမ်းနဲ့ဖြစ်ဖြစ်ပါရမယ်ဆိုတော့ခြေစားကြည့်တော့လှမ်းတာလှမ်းရင်လည်းစိတ်ကဟိုရောက်ရောက်ကြည့်ရောက်သွားတော့ဟိုစလင်းအားလားအထမ်း၁၀ရောက်သွားပြီးတော့မမှတ်မိတော့အဲချစ်တီကြောက်ရောက်အဲဒီမှာစလင်းအားလားရောက်သွားပြီးမှတတိယလည်းဩငါချစ်တီမပါပါလားအဲလိုမပါလို့ရှိရင်ရှစ်ဆက်မသွားရဘူးဆယ်လှမ်းချစ်တီမပါဘူးလို့ကိုယ်စိတ်ထဲမှာပြီးလို့ရှိရင်ပြီးကြတာပြိုင်နေဆယ်လှမ်းနောက်ပြန်ဆုတ်အစားရပြန်လာနော်အခုမစင်ကြရာကြီးဖဲဖဲဆိုတော့ခရရညားနာလို့လာခုဟုတ်လားအဲအဲ့ဒါလိုပါပဲလမ်းတဲ့ပုံကိုလည်းပဲဆယ်လမ်းတော့ဖြစ်ပြီမပါဘူးဆိုရင်အဲ့ဒီဆယ်လမ်းကိုနောက်ပြန်ထုတ်ပြီးတော့ဖြစ်ပြီပါအောင်မှတ်ရပါလေနော်အဲ့ဒါကတ္တပစ္စကတ္တဝုလို့ခေါ်ပါအာတချို့အာထုခါကယောဂီယဟန်တော်များမိမိရဲ့ကျောင်းဘုံကနေအထွတ်တပိတ်ကလေးလွင်ပြီးတော့ဘောဆရာကဆောင်းနိုင်ကောင်းသွားတော့အဲ့ဒါလို့ရှေ့တိုးလိုက်နောက်ဆုံးလိုက်လို့နေတော့ဒီကူတော့ဘာမှပျောက်ကြမသိဘူးဒါကညာထွန်လဲထွန်တဲ့လူကြီးကနော်အဲ့ဒါလို့အောက်မကြရဲတဲ့ယောဂီများဆရာအဲ့ဒါတရားဉာဏ်များပေါက်လေတဲ့ဤပါထိုင်တဲ့အချိန်လည်းမဟုတ်ခဲနဲ့မိမိကလောင်းထိုင်ကြသွားတဲ့အချိန်မှလည်းဒီတိုင်းရှိပွားကြပါအရှိရဲ့ကိပထမဓာတ်အရှိရဲ့ကိကစပြီးတော့အဲလျှောက်ပါတပည့်တော်မှနာမည်တူပါလျှောက်ပါအဲရတဲ့အမှတ်ကိုလျှောက်ပါအခြားသူတွေရှိရင်လည်းတို့တို့တို့လျှောက်ပါခွာအားလုံးနော်အဲတောက်စီပြီးတော့တယောက်ပြီးမှတို့နာမည်လည်းလျှောက်ပါဆရာဘုရားကြီးကြွလာပါပြီ